This is Radio NUG, the voice of National Unity Government of Myanmar, broadcasting for Myanmar Spring Revolution. Radio NUG is transmitting from shortwave 16 meter 17.79 MHz at 8:30 a.m. and 25 meter 11.94 MHz at 8:30 p.m. Myanmar Standard Time. Minglaba khmyar. A မျိုးသားညညရေးအစိုးရရဲ့အတံလွင့်ဌာနရေဒီယို NUG ကိုမနက်ပိုင်း၈နာရီခွဲမှလိုင်းတို16မီတာ7ဂွန်ဒသမ99 MHz ညပိုင်း၈နာရီခွဲမှလိုင်းတို25မီတာ17ဒသမ64 MHz တို့မှာဓာတ်ရိုက်ဖမ်းယူနိုင်ပါပြီ။မင်္ဂလာအပေါင်းနဲ့ပြည့်စုံကြပါစေ။အခုချိန်ကစပြီးရေဒီယို NUG အစီအစဉ်တွေကိုဓာတ်ရိုက်အတံလွင့်ပေးနေပါပြီ။မြန်မာနိုင်ငံသူနိုင်ငံသားအပေါင်းတဘာဝပေးဆရာနာရှင်ပေတို့ကနေကင်းဝေးပြီးကိုစိတ်နှပါပေးကင်းလုံခြုံကြပါစေလို့ Radio NUG ဖွယ်သားများကဆုတောင်းမြတ်တာပို့သလိုက်ရပါတယ်။နောက်ဆုံးရသတင်းများကိုຫນွေဦးမှိုင်မှဖတ်ကြားတင်ပြပေးပါရစေရှင်။မင်္ဂလာပါရှင်။အခုချိန်ကစပြီး Radio NUG ရဲ့မနက်ခင်းသတင်းများကိုတင်ဆက်ပေးပါရမယ်။ကျွန်မຫນွေဦးမှိုင်ပါ။စက်တင်ဘာလအတွင်းငွေတိုက်စာချုပ်ရေးသူများကိုယာယီသမရဒူဝါလက်ရှိလာလက်မှတ်ထိုးထားတဲ့ပို့စကတ်များပေးဝင်မဲ့သတင်းကိုဥစွာတင်ပြပေးပါမယ်။စက်တင်ဘာလအတွင်းငွေတိုက်စာချုပ်ရေးသူများကိုယာယီသမရဒူဝါလက်ရှိလာလက်မှတ်ထိုးထားတဲ့ပို့စကတ်များပေးဝင်မယ်လို့သိရရှိပါရယ်။စက်တင်ဘာလတရနေ့မှာ United ဘုံးကဒီပေးဆိုပါရယ်။ဘုံးဝေယူသူတိုင်းဟာဒီငွေဒီတိုင်းပြည်အနာဂတ်အတွက်ရောမိမိကိုယ်တိုင်အတွက်ပါ investment လုပ်ပဲယုံကြည်တယ်။ပြည်သူကအနိုင်ရပြီးလူထုအစိုးရတက်ကိုတက်ရမယ်လို့ယုံကြည်ထားတဲ့သူတွေပါဒီလိုယုံကြည်ချက်ကိုခုချိန်မှာပြန်လည်တုံ့ပြန်နိုင်တာကတော့တော်လှန်ရေးအစိုးရဖွဲ့ခေါင်းဆောင်တွေရဲ့အမှတ်တရ postcard လေးတွေနေပါပဲ။ August လမှာဘုံးဝယ်ယူသူတွေကိုသမရကြီးရဲ့အမှတ်တရစကားနဲ့ postcard လေးတွေပြန်ပေးခဲ့ပါတယ်။အခုစက်တင်ဘာလမှာလည်းဒီ postcard လေးတွေကိုဒီဇိုင်းတစ်မျိုးနဲ့ဆက်လက်ပြီးပေးပို့သွားဖို့စီစဉ်ထားပါတယ်လို့ဆိုပါတယ်။ဒီ postcard တွေဟာ postcard လေးတစ်ခုမြတ်သားမဟုတ်ပဲပြည်သူတွေရဲ့ယုံကြည်ခြင်းအတိထားပြည်သူတွေရဲ့အာမံကိုအတိမတ်ပြုတ်တံမိုးထားတဲ့သင်္ကေတဖြစ်တယ်လို့လဲဆိုပါရယ်2021ခုနှစ်နိုမာလာမှာစတင်ကအထွန်းငွေတိုက်စာချုပ်များကိုအမျိုးသားညီညွတ်ရေးအစိုးရဟာရောင်းချခဲ့ပါရယ်ရှင်ဆက်လက်ပြီးစစ်ကောင်စီစီမံခန့်ခွဲမှုညံ့ဖျင်းမှုကြောင့်ပြည်သူများအနေဖြင့်စီးပွားရေးကျဆင်းမှုတန်းကိုပြင်းထန်ခံစားနေရတယ်လို့ပြည်ထောင်စုဝန်ကြီးချုပ်ဆိုလိုက်တဲ့သတင်းကိုတင်ပြပေးပါမယ်စစ်ကောင်စီစီမံခန့်ခွဲမှုညံ့ဖျင်းမှုကြောင့်ပြည်သူများအနေဖြင့်စီးပွားကြဆင်းမှုတန်းကိုအပြင်းအထန်ခံစားနေရတယ်လို့ပြည်ထောင်စုဝန်ကြီးချုပ်မောင်ဝင်းခိုင်တန်းကပြောပါရယ်စက်တင်ဘာ1ရက်ကျင်းပတဲ့ကြားကာလဒေသန္တရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီအစည်းအဝေးအမှတ်စဉ်29မြင်းဆောင်2022မှာဝန်ကြီးချုပ်ကဆိုပါရယ်စစ်ကောင်စီစီမံခန့်ခွဲမှုညံ့ဖျင်းမှုကြောင့်ပြည်သူများအနေဖြင့်စီးပွားကြဆင်းမှုတန်းကိုအပြင်းအထန်ခံစားနေရပါကြောင်းမိမိတို့အစိုးရအနေဖြင့်စူးစီးထားရှိသည့်အင်အားဖြင့်ပြည်သူတို့၏အခက်အခဲများကိုအတတ်နိုင်ဆုံးဖြေရှင်းဆောင်ရွက်ပေးနိုင်ရင်ကြိုးပမ်းဆောင်ရွက်စေလိုပါကြောင်းတရားစီရင်ရေးကဏ္ဍတွင်ကြားကာလနှင့်လျော်ညီသည့်တရားရေးမှန်တိုင်းတရက်ဖော်ထုတ်ရန်နှင့်ပြည်သူတို့ချားပြရန်လိုအပ်မည်ဖြစ်ပါကြောင်းမိမိတို့အစိုးရအဖွဲ့အနေဖြင့်နောက်အနာဂတ်လူငယ်များအတွက်တဲ့ငင်လက်ငင်ဖြင့်လက်တွဲညီညီဆောင်ရွက်ကြရန်တိုက်တွင်ပြောကြားလိုပါကြောင်းဝန်ကြီးချုပ်ကဆိုခဲ့ပါသည်ဆက်လက်ပြီးတက်ရောက်လာကြသောကြားကာလဒေသန္တရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဘဟုကော်မတီအဖွဲ့ဝင်များမှ26မြင်းဆောင်2022တွင်ချမှတ်ထားသောဆုံးဖြတ်ချက်များရှေ့လုံငန်းစဉ်များနှင့်ပတ်သက်၍ပြီးစီးမှုအခြေအနေများနှင့်ဆက်လက်ဆောင်ရွက်ရန်ကြံရှိနေသည့်လုံငန်းစဉ်များကိုချပြရှင်းလင်းပြီးအထူးဒေသတွင်ဝင်ကြီးဌာန၌ဆောင်ရွက်ထားရှိသည့်ကိစ္စရပ်များပေါ်တည်ရောက်လာသောတာဝန်ရှိသူများမှအကြေတဝန့်ဆွေးနွေးခဲ့ကြပါသည်အစည်းအဝေးသို့ကြားကာလဒေသန္တရပြည်သူ့ချုပ်ရေးဖော်ဆောင်မှုဘော်ကော်မတီဥက္ကဋ္ဌပြည်ထောင်စုဝန်ကြီးချုပ်မောင်ဝင်းခိုင်တန်းဦးဆောင်ရဲ့ဒုတိယဥက္ကဋ္ဌတက်ပြည်ထရေးနဲ့လူဝင်မှုကြီးကြပ်ဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးလုံကိုလက်အပါဝင်ဘဟုကော်မတီအဖွဲ့ဝင်ပြည်ထောင်စုဝန်ကြီးများဒုတိယပြည်ထောင်စုဝန်ကြီးများအမြင့်သားအတွင်းဝင်များတက်ရောက်ခဲ့ကြပါရဲ့ရှင်ဆက်လက်ပြီးနှွေဦးမော်ကွန်တက်အက်တန်သူမာရဲ့ပေ40ပေ60အကွက်များမြေကွက်400ပထမနေ့မှာပဲရောင်းကုန်တဲ့သတင်းကိုတင်ပြပေးပါမယ်။
Nui umo kwente tantu ma ye pi le se pi chao se kwe miya, mi kwe le ya patama ni ma me yang kong twa wilo tri ya shi bare. Sete ma la te ye ni ma yi o di ka po piya di pi so bare. Nui umo kwente tantu ma ye pi le se pi chao se kwe miya, mi kwe le ya yang sa ten di patama ni ma me yang kong twa bare. Wei yu di don lan pi tu apao ne yang ko se le miya go, je zu tu ba lo so bare. နွေဦးမော်ကွန်တက်အင်အားစီမံကိန်းများကိုစက်တင်ဘာ1ရက်နေ့မှစတင်ရောင်းချခဲ့တာဖြစ်ပါတယ်။လက်ရှိကြံနေအောင်မဲ့စီမံကိန်းများမှာနွေဦးရိတ်မွန်းမင်းတမပေ60ပေ80အကွက်နေရာတော့ဖြစ်ပါတယ်ရှင်။ဆက်လက်ပြီးမြန်မာနိုင်ငံကိုကျင်းရချက်တွေထက်ပိုတဲ့နိုင်ငံတကာထောက်ပံ့မှုတွေနှီးပေါင်းဆောင်ကနေပေးဖို့အချိန်ရောက်နေပြီလို့ ချက်နိုင်ငံမှာကျင်းပတဲ့ဖိုရမ်2000မှာလူအခွင့်ရေးရဝင်ကြီးပြောကြားခဲ့တဲ့သတင်းကိုတင်ပြပေးပါမယ်။မြန်မာနိုင်ငံကိုကျင်းရချက်တွေထက်ပိုတဲ့နိုင်ငံတကာထောက်ပံ့မှုတွေနှီးပေါင်းဆောင်ကနေပေးဖို့အချိန်ရောက်နေပြီလို့ချက်နိုင်ငံမှာကျင်းပနေတဲ့ဖိုရမ်2000မှာလူအခွင့်ရေးရဝင်ကြီးဦးအောင်မျိုးမင်းကပြောကြားခဲ့ပါတယ်။စက်တင်ဘာ1ရက်မှာလူအခွင့်ရေးရဝင်ကြီးဦးအောင်မျိုးမင်းကတည်ပြီးဆိုပ
အတွက်ယက်တီကြပါလို့ဝန်ကြီးကဆိုပါတယ်။ချက်နိုင်ငံမှာကျင်းပနေတဲ့ Forum 2000ကတော့ယူကရိန်းအရေးကိုအဓိကထားဆွေးနွေးတဲ့ပွဲဖြစ်ပါတယ်။အဆိုပါ Forum မှာမြန်မာပြည်အရေးကိုလည်းတင်ပြဆွေးနွေးခွင့်ရရှိခဲ့တာဖြစ်ပါတယ်ရှင်။ဆလပီပြည်ရေးဝန်ကြီးအမိန့်နဲ့ကလေးတမူဝက်လက်သုံးမြို့နယ်မှာပြည်သူ့ရဲတပ်ဖွဲ့များဖွဲ့စည်းလိုက်တဲ့တရင်ကိုတင်ပြပေးပါမယ်။ပြည်ထရေးဝန်ကြီးဦးလုံကိုလတ်အမိန့်နဲ့ကလေးတမူဝက်လက်သုံးမြို့နယ်မှာပြည်သူ့ရဲတပ်ဖွဲ့များဖွဲ့စည်းလိုက်ပါတယ်။စက်တင်ဘာလ၁ရက်နေ့မြို့နယ်ရဲတပ်ဖွဲ့များဖွဲ့စည်းခြင်းအမိန့်ကြေညာစာအမှတ်၃ရခွေမြင်းဆောင်2022နဲ့ကြေညာချက်အရတင်ရရှိပါတယ်။အမျိုးသားညီညွတ်ရေးအစိုးရပြည်ထရေးနဲ့လူမှုကြီးကြပ်ရေးဝန်ကြီးဌာန2022ခုနှစ်ပြည်သူ့ရဲတပ်ဖွဲ့ဥပဒေပုံမှန်14ခါခွဲအရပြည်သူ့ရဲတပ်ဖွဲ့လက်အောက်တွင်အောက်ပါမြို့နယ်ပြည်သူ့ရဲတပ်ဖွဲ့များအားဖွဲ့စည်းလိုက်ပါတယ်။ကလေးမြို့နယ်ရဲတပ်ဖွဲ့နှင့်တမိုးမြို့နယ်ရဲတပ်ဖွဲ့၃ဝက်လက်မြို့နယ်ရဲတပ်ဖွဲ့တို့ဖြစ်ပါတယ်လို့ဖော်ပြပါတယ်။ကလေးမြို့နယ်ပြည်သူ့ရဲတပ်ဖွဲ့ KPS အနေဖြင့်တောင်ပိုင်းမြောက်ပိုင်းစခန်းနှစ်ခုဖြင့်နေမြေတွင်တပ်စွမ်းသမျှတရားဥပဒေစိုးမိုးရေးကိုဆောင်ရွက်ခဲ့ဆောင်ရွက်နေပြီးယခုအခါမြို့သားညီညွတ်ရေးဆိုရမှတရားဝင်အတည်ပြုခဲ့ပြီးဖြစ်ပါတယ်လို့ KPS ကလည်းဆိုထားပါတယ်ရှင်။ဆလပီ click to donate ကတော်လှန်ရေးအဖွဲ့အများကိုယခုလတပ်ဖွဲ့တင်းတရားပြန်လဲထောက်ပို့မဲ့တရင်ကိုတင်ပြပေးပါမယ်။ click to donate တော်လှန်ရေးအဖွဲ့အများကိုယခုလတပ်ဖွဲ့တင်းတရားပြန်လဲထောက်ပို့ပေးမယ်လို့ဆိုပါရယ်။စက်တင်ဘာ1ရက်နေ့မှာ click to donate ကအသိပေးဆိုပါရယ်။အချိန်တင်ဖို့အချိန်ကောင်းလေးပါ။ညီအကိုမောင်နှမတို့ရဲ့ကျွန်တော်တို့အရင်လရငွေတွေကိုပေးပို့နေပါပြီခင်ဗျာ။ဒီလတော့တပ်ဖွဲ့တရားပြန်ပို့ပါမယ်ခင်ဗျာ။ဝေစည်းကအရန်ထိုးကြတာမို့350ဆိုတာဘာမှလုံးမရတဲ့လို့ဖြစ်နေတာမို့ပါခင်ဗျာလို့ဆိုပါရယ် click to donate ဟာပြည်သူများကလက်နှိပ်အားပေးမှုမှရန်ပုံငွေရရှိရာဖြစ်ပါတယ်လက်ရှိမှာအောင်ပွဲအမှလည်းဝင်ငွေများရရှိဖို့ကြိုးပမ်းနေရှိပါတယ်ရှင်ဆလပီဆေအုစုရဲ့သားသမီးနဲ့အဆွေပွားတွေနိုင်ငံကြီးတွေကိုပြေးလာနေကြတယ်လို့ Australia နိုင်ငံ NUG ကိုဆက်လက်ဆိုလိုက်တဲ့သတင်းကိုတင်ပြပေးပါမယ်ဆေအုစုရဲ့သားသမီးနဲ့အဆွေအပွားတွေနိုင်ငံကြီးတွေကိုပြေးလာနေကြရလို့ Australia နိုင်ငံ NUG ကိုယ်စားလှယ်ဦးထွန်းအောင်ဆွေကဆိုပါရယ်စစ်ကောင်စီတပ်ရဲ့သားသမီးတွေထွက်ပြေးလာတာကို NUG ကိုယ်စားလှယ်ဦးထွန်းအောင်ဆွေကလူမှုကွန်ရက်မှာရေးသားပြောပါရယ်ဆေအုစုရဲ့သားသမီးအဆွေအပွားတွေလည်းမိသားစုစည်းရင်းတွေပြောင်းမိဘအလုပ်ကိုင်းတွေပြောင်း passport အသစ်တွေလုပ်ပြီးနိုင်ငံကြီးတွေကိုပြေးလာနေကြတာဒုတိယကမ္ဘာဆက်ပြီးကစနာဇီဂျာမနီကစစ်တရခံတွေနဲ့သူတို့မိသားစုတွေကိုရဲအချစ်တွေပြောင်းပြီးအာဂျင်တီးနားကိုထွက်ပြေးကြတယ်လို့ပဲလို့ဆိုပါရယ်။လက်ရှိမှာစစ်ကောင်စီတပ်ဟာစစ်ရေးအရအထည်နာကြဆုံးနေပြီးတော့စကိုင်း၊မကွေး၊ကရင်နီ၊ကရင်ပြည်နယ်တို့မှာအင်အားအလုံးကျုံသုံးတိုက်ခိုက်လက်ရှိပါရယ်ရှင်။ဆလပီ80မမလက်နက်ကြီးတနင်္သာရီစစ်တီတာခွဲကွက်ကေးရဲ့အဖွဲ့လက်အောက်ရှိပြည်သူ့ကာကွယ်တပ်မတော် PDF တပ်ဖွဲ့မှထုတ်လုပ်အောင်မြင်တဲ့သတင်းကိုတင်ပြပေးပါမယ်။80မမလက်နက်ကြီးတနင်္သာရီစစ်တေတာခွဲကွက်ကေးရဲ့အဖွဲ့လက်အောက်ရှိပြည်သူ့ကာကွယ်တပ်မတော် PDF တပ်ဖွဲ့မှထုတ်လုပ်အောင်မြင်ခဲ့ပါရယ်စစ်တေမာတရနေ့မှာတနင်္သာရီ Defense Force ကအသိပေးဆိုပါရယ်တ
Tenin dari sedi tak kue kok gaya apoi lausi. Pitu kagui temro PDF sekian terkuma. Sesi mama lenaji santap pika awmi kebi pibari lo sovare. Pika awmi bi lenaji miago. Sedan ni amiatuk pusang doami pibi. Pitu kagui apoi baka pamia adreba. Tersen be doami pijau. Tak yen e lenet tolu I daun kama piovare. Lenaji mia selet tolu naya dre. Wijil lo acem mia sinebi. Alusi mia anepi. Pupang Pawan Pijaya, Lena Tolu Itaung Kama Taitun Tawarishin. Selepi, Tijai Mune, Aungtaya Gong Tengma, Sekong Sitamya Mai Sui Khaiwe, Sele Ute Manetti Sone Tengo Tengpia Pibami. Sekai Nain Tijai Mune, Aungtaya Gong Tengma, Sekong Sitamya Mai Sui Khaiwe, Sele Ute Manetti Sone Khaiwe. Setema Tiyek Manet Pai, Aungtaya Gong Tengma, Sejong Tolare Sekong Sitamya Mai Sui Taikai Kerelo. Special 9 HPDF ka so bare. Aung da ya gong thing ma set chang thu the la de. Set kaun si tet in a dia law ko mai swae khan ya da. Set le u the mne tin ni law ba wi. Patthama ta kha mai a te ne swae lai da. 5 yau law le cha twa wi set kaun si tet twi dan ya ya de tu re ko swae bi. Tip pin aw ma se ku ne do. A mat ma shi be naw ta phwe gong thai that de la da. Shit thwe mai ne mai set pe lai de. Say out loud, twig and a leja be, me corin at your dwallo, tamme me yarrow below, she ram ye be my swan in it. Special nine HPD ever quit that yoga three and polare look so worry. Dab ye mullen by a chain. Yatam bema sin la do, danga, ya, manema, on diarin. My meat or second sitam yabanai are. Mongo also, Pongong tea your near my sweet deck a carry look three yashi varish. Selepi, champion ne, falam yune ne, claim yune type poem yama, a jump has sit deca diato de song carrot ring or dim yap bibame. Champion ne, falam yune ne, claim yune type poem yama, a jump has sit deca diato de song carare. Set a mala de yenima, say ye the remiago, chimu da pue choca pop yavare. Chimu da gawe da poema, champion ne, falam yune ne, claim yune, not town has sent a kunit zulai lane, August la doing a jump has sit on sitane. Ye cut that kind move bounce a chow jane chip walk hevare. Dive wearing second see pema, they song to dia, don't set them who can she while look so worry. Jimmy da gagway dump wet CNDMA. Dive wearing ye bonga udaya yashi kebi, do ye go na uja song care look the avarish. Celebi, Gayen Pinarian, August lad doing dive way bound and there's only a chow jane chip walk hevy. A jump has a gonsi damn ya pema, they say udi song hevy. Nasenga udaya ya carrot, the ring or dim ya bibame. Gayen pinere, ocas la, doing type way bound, and there's only a chow chain chip wagabi. A jump has a gossy damn ya pema, they say ude so heavy. Nasenga udaya ya cabare. Ocas la sarota, but type way dream ya go set a mala de anima, k and yaka pop ya di bibare. Ocas la de la da, doing jump has a gossy damn ya di. Prosumyoma, demosum unit, don't come muti, say ye ya, ten tone ya, josale shibi, demosum unit, frosum unitore, tapia sit down to let she de look so worry. Ogasla, nasana yene, demosum unit, to luibila, jioani she, they down near sit down to lado, second si damyane, kayeni damro, k and a, k and yep, be ten no, titre type way, sang up ni cap chip wake worry. Told do demosum unit. Sule, Jiwan, Tesuetado, Jampas, the Gong Sitam Yago, KNDF B05 Mat Doyao Daika Kevare. A tepa tito de Guemiare, Sekongsi Pema, Tikai Mumiashi Kevare. Augustan, the Selianidre, we down a chase like Kalaya, Dayanit Daye, Game Bones a Kantakua. Gayeni Demerone, KNA, KNDF B10 Roma, Shoundakin Daikaya, Sekongsi Tatato Ute Song Kevare. August land has set chow yen in the net binary, some yat chow man jay on his sheet down boring, sakan chato, a jump has sick out see damn yago, KNDF B09 mat, says see it de appear, say no de kakaya, sick out see that poem at the ute song heavy, chikai mumia she kebare. Bole came you nerine, August land has sang a yen net, the second yen nerine. Maslown down boring, the sweet tato, sick out see damn yago, the yen need demro KNA, KNDF B16 mat, yaja de kakaya. Sekongsi Tapema Chikai Mumia Kevi, they ute song Kevare. August land has a goyan in the Nepine, Bola came you ned when she point chow the rate. Sekongsi Tessaka, Kayeni Demro KNA, KNDF B21 Numa Poo Bound like a Kevare. Total Kai Mood when Sekongsi Tapema Ute song Kevare. Sharom Mune point chow Jianishi, Sekongsi E, point chow Sakaa, Kayeni Demro KNA, KNDF.
B14 တို့မှာ August 28 ရက်နေ့တွင်တနေကုန်နီးပါ6မြောင်းတိုက်ခတ်ခဲ့ရာစစ်ကောင်စီတပ်ဖွဲ့မှ3ဦးပွဲချင်းပြီးတေဆုံခဲ့ပါတယ်။ August 30ရက်နေ့တွင်ဖေခုံမြို့နယ်ပုံပင်နဲ့လွင်ဝဲချေးရွာနေရှိစစ်ကောင်စီခြေကုပ်စခန်းအား KNDF B03 B11 SSRW နဲ့ PKPDM မှပူးပေါင်းရပျောက်ကြားတိုက်ခတ်ခဲ့တဲ့ပြင်စစ်ကောင်စီတပ်ဖွဲ့မှ3ဦးတေဆုံခဲ့ပါတယ်။ကရင်နီပြည်နယ်တွင်ဩဂတ်လအတွင်းတိုက်ပွဲပေါင်းအနည်းဆုံး46ကြိမ်ဖြစ်ပွားခဲ့ပြီးအကြမ်းဖက်စစ်ကောင်စီတပ်များဖက်မှ40ဦးသေဆုံးခဲ့ပြီး25ဦးဒဏ်ရာရခဲ့ပါသည်။အကြမ်းဖက်စစ်ကောင်စီတပ်မှလေကြောင်းတိုက်ခတ်မှု10ကြိမ်ပြုတ်လုခဲ့ပြီးဘုံအလုံးရဲ32လုံးကိုလူနေရပ်ကွက်များသို့ကျဲချခဲ့ပါသည်။စစ်ကောင်စီလေကြောင်းတိုက်ခတ်မှုနှင့်လက်နက်ကြီးတိုက်ခတ်မှုတို့ကြောင့်ပြည်သူ5ဦးသေဆုံးခဲ့ရသည့်အပြင်15ဦးဒဏ်ရာရကာဆေးပေးခန်းတစ်လုံးနဲ့နေအင်ကိုလုံးပျက်စီးခဲ့ရပြီးစေရီတဆူလည်းအခုတင်ပြပေးခဲ့တဲ့သတင်းတွေကိုတော့ Radio NUG သတင်းထောက်မင်းမင်းကပေးပို့ထားတာဖြစ်ပါတယ်ရှင်။